အားလုံးပဲမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်ပူရီမန် channel ကနေပြန်လည်ကြိုဆိုလိုက်ပါရနော်ကဲဒီနေ့ကျွန်တော်တို့ထမင်းစားပါမယ်ခင်ဗျာဘာရင်နဲ့စားမလဲဆိုတော့မိမ့်မိုက်မိတ်ဆက်ပေးပါဦးအမ်ထူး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 တော့မဟုတ်ပါဘူးရှင်ဘယ်လိုအားလုံးဟင်းလေးကိုကြီးမဲ့လေးနဲ့အချင်းစီပြန်လေးချက်ထားတာပါနော်ဒီတစ်မျိုးတည်းနဲ့စားပါမယ်ရှင်ကဲနောက်တစ်ခုကတော့မပါမဖြစ်မပြီးလေးရယ်ပြီးတော့ဒီမှာတိုးစရာလေးရတော့ဒီနေ့တိုင်းပါပဲเนาะအလေးနဲ့စားမှာပါဖြစ်ပါတယ်ရှင်ဟုတ်ဟဲ့တမျိုးတည်းပဲကျွန်တော်အပီဆွဲပါမယ်เนาะဟွကဲတကယ်ချင်းတို့ရေးစားပါအောင်ရှင်ကဲကဲစားစားပါတော့မယ်เนาะစားပါတော့မယ်ခင်ဗျာဟွကဲဘယ်ဦးဟင်းလေးနဲ့ပါမိုက်တယ်မိုက်တယ်ဘယ်ဦးအားလုံးဘယ်ဦးအားလုံးဟွเบลเบลจนใจได้อสาซาได้มาเลยเบลป่ะมวยเนี่ยมันจีนั่นเลยจีนั่นเลยเนาะจีนั่นเลยเนี่ยสุดละไล่เนาะเบลไล่ไล่จีนั่นเบลอาลูมันจีนี่แชร์ไมค์เองอภีลีโอสะสะลิซ่าอภีลีเนี่ยตัวปูปี้ส่งมาအာလူဒီလေးပါ။အင်းနူညံ့နေတော့။အာလူကပါမကြီးအရသာချင်းချင်းလေးမိုက်ရ။အာလူကအရသာဆောက်တယ်လေ။ရေကောင်းပြ။ပုံစံကျင်းတူတယ်ရွှေခေါင်းပြောင်းနေတာသူကြာလေးမိတ်ဆက်ပေးပါအောင်ဒါပါလေးတယ်ဘောစကိုင်းပါရှင်ဒါဘောစကိုင်းလေးတွေပါအညွန့်လေးဟွေးအပုံထက်တို့မပါမဖြစ်ကျွန်တော်မိမရဲ့အကြိုက်တညင်းသေးနုနုလေးပါရှင်ဒီမိုက်တယ ဟိုပြည်လေးနဲ့စမ်းစားတော့ပို့စားကောင်းတယ်နော်ဟိုပြည်လေးနဲ့စမ်းမယ်တင်းဒီလီတုံးနော်မရတဲ့ညီလေးတဲ့ဂူတော်လေးဂူတော်ရပြုတ်ပြီးရလဲလေစိတ်စိတ်အေးတကယ်ကျင်းတော့ဘောစကိုင်းကိုကြိုက်လားမသိကျွန်တော်လည်းအရင်ကဘောစကိုင်းကိုမစားတတ်ဘူးသူနဲ့တွေ့မှဘောစကိုင်းစားရတယ်ဆိုတော့သိတာတော်တော်ကြိုက်ပါ
ကိုယ်တော့ရွက်လေတောင်ကြိုက်တယ်။เนาะသူကစိတ်ငြိမ်အောင်လားစေးပဲလဲဝင်တယ်။ဗာလေကောင်းတယ်เนาะကိုယ်တော့ဒီပါဟုတ်တယ်။ခင်းချိုချက်လည်းကောင်းတယ်။ဟုတ်တယ်เนาะချက်ကိုယ်တော့လို့ပါဆိုစေးပဲဝင ခင်ဗျာကြီးတော့ဘဲဥခင်းနေပါကြိုက်လားခင်ဗျာကြိုက်တယ်လူမငယ်အောင်နော်ဘဲဥခင်းဆိုတော့ချရတယ်လေကြီးလဲဈေးလက်တတားဟုတ်တယ်ဟာရတယ်ဖြစ်တယ်ကျွန်တော်တို့ကအိမ်မှာကြောက်ဥဘဲကိုအမြဲဆောင်တာ။ဒီမရှိတဲ့နေ့တွေကျွန်တော်မိမအစွမ်းပြ။ဒီဘာဖြစ်တဲ့နေ့တွေပါလဲ။ဥပမာဒီလိုနေ့လို့ဒီလိုနေ့ပုံစံမျိုးပေါ့နော်။ဘဲဥနဲ့စားပါရ။မိုးရတားရွာတော့လေ။ဈေးလည်းမတော်ဖြစ်ပါဘူး။တနေ့ကုန်ရွာတယ်။နှစ်ရက်ရှိပြီ။ဝါလေးလေဟုเดี๋ยวมาหมูอ่ะแหละยังอยู่อ่ะหมูอ่ะแหละอเปญมาตลอดก้าวนี่บาเลยครับเนี่ยโมดันนี่บาเลยจังอตันนี่บาเนเน่มาจ้าด่าเพียงน้าเลยไปบาเนาะแต่มาหมูอ่ะตะเกียวกึดนี่ล่ะตะนี่กองฉะเลยอ่ะเจ้าเบ้มาอเปญมาแล้วเบ้อเปญแล้วตั้วไม่อยากอ่ะเจ้าเบ้โหเห็นแล้วกึดเนี่ยတနည်းဒီတလုံးတော့တောင်းစားလိုက်အောင်နော်တလုံးတော့ပုံအားလို့ကျွန်တော ကျွန်တော်ဆွဲလုံးတယ်ကျွန်တော်မိမရယ်ဆွဲလုံးတယ်ဘူးသဘောကျရမှာကျွန်တော်သိတာပေါ့ကျွန်တော်တခါတည်းသူဆွဲလုံးနေကြည့်ပြီးကြိတ်ခိုင်းနေတာမူကရဆန်နေပါသူကကျွန်တော်ဝါနေသူမဝါဘူးတကယ်စားတော့ညီပါတယ်ကျွန်တော်လုံးနေအောင်အဲ့
နောက်ဆုံးမှဆွဲဖို့ခြံလာဟာအဲနည်းနည်းကြည့်ပါလားကုန်းလားအခုကျွန်တော်တို့စားလို့ပြီးသွားပါပြီခင်ဗျာစားနေနေတွားရီပါရင်မှာဘဲဥတွေပါကတ်သွားနားလဲပြီးပါခင်ဗျာအခုလို့အဆုံးကြီးပြည့်စုံပြီးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ဆီစဉ်လေးမှာနောက်ဗီဒီယိုလေးနဲ့တူပြန်လာခဲ့ပါဦးမယ်နော်အားပေးပါအောင်ရှင်ဘိုင်ဘိုင်